အနည်းငယ်ကရှင်ပြိုင်ကစားတဲ့ထိုင်းနိုင်ငံပွဲစဉ်22ရက်ပွဲစဉ်အဖြစ်အောင်တိုရဲ့ဦးတိုင်းထာနီအသင်းဟာပေါ်အက်စီအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါသည်အဆိုပါပွဲစဉ်မှာအောင်တိုကတော့လူစားပင်ကစားသမားအဖြစ်ပါဝင်ကစားခဲ့ပါသည်ပွဲကစားချိန် 维克萨井里在马门内马，昂图耶乌台塔里一队，七八个变了亚西格白。维克萨井阿杰门内马，昂图耶乌台塔里一队，维克变了乌桑南格白。维克萨井七十多门内马，乌台塔里一队，第二乌桑古特曼亚西格白。 ဝေကစားချိန်65ကိုမနေ့မှာပေါ်အပ်စီအသင့်ဒုတိယခြေပါကိုပြန်လည်ရရှိခဲ့ပါသည်။ဝေကစားချိန်85မိနစ်မှာပေါ်အပ်စီအသင့်တတိယခြေပါကိုပြန်လည်ရရှိသွားခဲ့ပါသည်။အနိုင်ကိုရရှိရန်တောက်ချောက်ဖိကစားလာတဲ့အင်ရှင်အသင့်ကို ပြန်လဲဟန်တားနိုင်ရတဲ့အတွက်အောင်သူကိုလူစားလေးဝင်ရောက်စေခဲ့ပါသည်။ကြီးစုအပီးရဲ့အတွက်အားလုံးကိုကျေးဇူးတင်ပါသည်။